ဒီကနေ့ဆရာမပို့ချမယ့်အကြောင်းအရာကတော့ပထမနေ့မဟာသိပ္ပံကျောင်းသူကျောင်းသားများအတွက်မော်ဇူးနံပါတ်12မော်ဇူးနေ့ weather and climate ဝေဒါနဲ့ climate ဟာအလွန်တရာခြားနားတဲ့အရာတစ်ခုပဲဖြစ်ပါတယ်ဝေဒါနဲ့ climate ကြားတဲ့ကခြားနားချက်တွေနဲ့ဆက်နွယ်မှုတွေကိုနားလည်သဘောပေါက်ရန်လဲအလွန်အရေးကြီးပါတယ်ဝေဒါဆိုတာကတော့ကမ္ဘာလေတုအခြေအနေရဲ့ short ပတ်တန်တစ်ခုဖြစ်တယ်ဒီပတ်တန်မှာဆိုလို့ရှိရင်เนาะနေရအလိုက်ရတတပတ်အလိုက်ရာသီအလိုက်ဖြစ်ပေါ်ပြောင်းလဲနေတဲ့အပူချိန်တွေမိုးရွာသွန်းမှုတွေလေတိုက်မှုတွေစုထိုင်းစားတွေပါဝင်ပါတယ် climate ကတော့ကမ္ဘာဝအတိုင်းအမျိုးမျိုးဖြစ်ပေါ်နေပါတယ်။ရာစုနှစ်ပေါင်းများစွာကနေထောင်စုနှစ်ပေါင်းများစွာကျော်လွန်လာတဲ့အခါမှာကပ္ပရဲ့အပူချိန်ဟာဆိုလို့ရှိရင်ပူနွေးလိုက်အင်းမြလိုက်နဲ့ဖြစ်နေတာကိုတွေ့ရပါတယ်။ weather ကိုဖြစ်စေတဲ့အခြေခံအကြောင်းရင်းကတော့ဆာဖေတမ်ပရေချာပဲဖြစ်ပါတယ်အပဲကြောင့်ဆိုတော့ကမ္ဘာဝင်ရိုးကတိမ်ဆောင်းနေပါတယ်ကမ္ဘာရဲ့လက်ပတ်မှုကကမ္ဘာပေါ်ကနေရာဒေသတစ်ခုပေါ်နေရောင်ခြည်စွမ်းအင်ရရှိမှုပေါ်လွှမ်းမိုးပါတယ်ထို့ကြောင့်ရာသီတွေကိုဖြစ်ပေါ်စေပါတယ် ဘိုးလီဝတ္တပညာရှင်တွေကဘိုးလီဝတ္တခန့်မှန်းတော်မယ်ဆိုလို့ရှိရင်လေတုအခြေအနေတွေဖြစ်တဲ့တမ်ပရေချာတွေဆိုထိုင်းစာတွေ၄ပီအားတွေလေတိုက်နှုန်းတွေနဲ့လေရဲ့လိုင်းအားတွေကိုထိုဒေသရဲ့ specific locate influence နေဖြစ်တဲ့မြေမျက်နှာတင်းကြီးနဲ့ရေတုတွေတွေပေါ်မူတည်ပြီးတော့တွက်ချက်ရပါတယ်ခန့်မှန်းကြရပါတယ်ဒစန်ဆန်းကဆိုလို့ရှိရင်เนาะကမ္ဘာရာသီဥတုကိုထိန်းချည့်ရဲ့နေရာမှာအရေးပါတဲ့အခန်းကဏ္ဍကနေပါဝင်လာပါတယ်တိမ်လွှာတိမ်ကြီးတိမ်တိုက်တွေကဆိုလို့ရှိရင်နေရောင်ခြည်တွေကိုကမ္ဘာမြေပေါ်ကိုရောက်ရှိအောင်ခင်းပြုတ်ပေးပြီးကမ္ဘာမြေကနေပြန်လည်ထွက်ရှိလာတဲ့နေရောင်ခြည်တွ
ရင်း ပါဝင်လာတဲ့ အနီအောက် ရောင်ခြည်တွေကို စုပ်ယူပေးပြီး ကမ္ဘာအမြေပြင်ပေါ်ကို ပြန်လဲ ကျဆင်းစေပါတယ် ဒီလိုအားဖြင့် energy တွေကို ဖြန့်ဝေပေးပါတယ် ထို့ကြောင့် ကမ္ဘာညနေပြင်နဲ့ ကမ္ဘာလေတုရဲ့ အောက်ပိုင်းအလွှာတွေက ပုံမှု ပုံနွေးလာပြီးတော့ အထက်ပိုင်းအလွှာတွေက အေးမြလာတာကို တွေ့ရပါတယ် precipitation precipitation ကတော့တိမ်တွေစီကနေကမ္ဘာမြေပြင်ပေါ်ကိုကျဆင်းလာတဲ့ရေပုံစံအမျိုးမျိုးပဲဖြစ်ပါတယ် water cycle မှာအရေးပါတဲ့ element တစ်ခုလည်းဖြစ်ပါတယ် precipitation ကဆိုရင်သမုတ်တရားတွေကရေတွေကိုကမ္ဘာရဲ့ပုံနွေးတဲ့နေရာတွေကိုရအောင်ပြုလုပ်ပေးခြင်းဖြင့်ကမ္ဘာရဲ့မွေးချားကိုထိန်းချီပေးနေပါတယ် precipitation မှာပါဝင်တဲ့ element တွေထဲမှာ rain ဖြစ်ပါတယ် rain ကဆိုလို့ရှိရင်တော့သမုတ်တရားတွေတခြားရေထုတွေကရေတွေအငွေ့ပြန်လာပြီးတော့တိမ်တိုက်တွေထဲမှာရေစက်ကလေးတွေအဖြစ်နဲ့စုစည်းနေပါတယ်ဒီရေစက်ကလေးတွေတိတ်သေးလာတဲ့အခါမှာကမ္ဘာမြေပြင်ပေါ်ကိုရွာကျလာပါတယ် ဒါကိုတော့ hydrologic cycle ပြီးခုပြီးဆုံးတယ်လို့ဆိုနိုင်ပါတယ်နေရာဒေသတစ်ခုရဲ့မွေးအချိန်ရရှိမှုကထိုဒေသရဲ့ climate location နဲ့ surrounding environment တွေပေါ်မှာမူတည်ပြီးတော့ကွဲပြားခြားနာပါတယ် ဥပမာဒီဒေသဒီ Kayoran ဒေသလားတောင်တန်းဒေသလားပေါ်မူတည်ပြီးသူ့ရဲ့မွေးအချိန်ကခြားနာပါတယ် freezing rain ကတော့ ice storm လေးတွေဖြစ်လာတာဖြစ်ပါတယ် ဒီ freezing rain လေးတွေကိုတော့အလွန်ထူးခြားတဲ့အခြေအနေမှာတွေ့ရပါတယ် 11 minute freezing လေးတွေကဆိုရင်ကမ္ဘာမြေပြင်အထက်နားမှာရွေးနေတဲ့လေအေးတွေကြောင့်ပဲဖြစ်ပါတယ် ဟေးကတော့ precipitation type တစ်မျိုးဖြစ်ပါတယ်မိုးသီးလို့ခေါ်ပါတယ်သူကလေထုထဲမှာတွေ့နေရတဲ့ရေတစ်မျိုးလည်းဖြစ်ပါတယ် ဒီ မိုးသီးတွေကဆိုလို့ရှိရင်
Mojo tain dai de te ga, in ya le apai ma shiri, subi ke la ya ga ni pipo la ware. Salasu le sini, sini gura frozen rain draw lu kobi, di frozen rain draw re kaba bi wawu za la re akha, a ya witu re wawu za la re akha ma, kong kya ni ra li di gu ju ya ware. Snowflake ga ro, water beba ga ni bi ro, eye crystal li di pi la la ba, di eye crystal li di ya su lu shi, tain dai te ma shi ni re, a mong li di na ma pipo la la pipa re. Journal to sudah listen amau ni kan solusi ni ada tak tertulis cuma, pomo pihak apa yang soal ini susi larangan cepatnya, kebawa bawa apa yang tersung lihat kamu lego, kebawa eh apa yang tersung listen amau ni dia mac tu ya barai, tenai go mai tu yang aku si barai, journal to sega bawa bu rotate tanda stone ni dia mac cepolari akama, negau logo super serve logo barai, taka lo super serve cepatnya, taka lo journal to cepatnya. Hurricane atau Caribbean bukan disentuh lagi. Ibu sebenarnya betul itu bangsa terap separe. Hurricane large rotated system tak cukup biro. Apa yang jeda, temu diari mah tu ya wara. Tenai aku nasa lima jo, tak kenai mara. Di modern ni, kita turu ya ya jeda live biro, mew power jawara. Northern Pacific Ocean mah tu yah, mungkin ni juga typhoon lo khobar. Southwestern Pacific ni, ini ya ocean mah tu yah, apa bai mungkin ni juga cyclone lo khobar. Di mungkin ni juga solusi, terus wenyau yang ayat data mah, cincarai, pesimule, pesibar. Bajang solo, terus ni adu power lara, data ini memang mule, yezimule ni strosap lo khobar, lain longji bajang pesimuga tidak cincarai. Takar orang lezat yang begon lezat siapa eh? Cepat cemar eh?